မင်္ဂလာပါကျွန်တော်က James ဖြစ်ပါတယ် So French MBA program မှာကျွန်တော်က lecturer တယောက်အနေနဲ့ပါဝင်ပြီးတော့တာဝန်ယူကြပေးမှာဖြစ်ပါတယ် So ဒီ video မှာကျွန်တော်တို့အဓိကပြောချင်တဲ့ဥစ္စာပေါ့နော်အခုလက်ရှိအခြေအနေလေးလည်းထည့်ပြီးတော့သုံးသပ်ချင်တယ်အဲ့တော့အဓိကပြောချင်တာကတော့ဘာလဲဆိုတော့လက်ရှိအခြေအနေကတော့ကျွန်တော်တို့အားလုံးတွေ့ခက်ခဲတဲ့အခြေအနေပေါ့နော်အဲ့တော့ပညာရေးရစီးပွားရေးရအကုန်လုံးကဟိုအရင်တော့လို့ပုံမှန် run လို့မရတဲ့ပုံစံမျိုးဖြစ်နေတယ်သို့တော်လည်းအချိန်ကာလကအခုတိုင်းတာတစ်ခုကြီးကြာတဲ့အခါမှာကျွန်တော်တို့ရဲ့လုပ်ငန်းတွေအကုန်လုံးရပ်ထားရတယ်ဆိုတော့အကြောင်းအကျဉ်းတွေအနေနဲ့ဆိုလို့ရှိရင်လည်းကိုယ်ဘဝမှာတင် जा ခြင်းတဲ့အရာတွေလေ့လာခြင်းတဲ့အရာတွေကိုခေတ္တခဏရပ်ထားရတဲ့အချိန်ကြီးဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးအခုကြာတဲ့အခါမှာတချို့ကျွန်တော်တို့ဘက်ကနေပြီးတော့အကြောင်းဘက်ကနေပြီးလဲအကြောင်းအကျဉ်းတွေအတွက်ကိုပြန်ပြီးတော့ပညာရေး program လေး run ဖို့ကျွန်တော်ကြိုးစားထားတယ်အဲ့တော့အကြောင်းအကျဉ်းတွေအနေနဲ့လည်းပညာရေးကိုဆက်ပြီးတော့လုံး product ကိုအချို့ကစဉ်းစားနေကြတယ်ပေါ့နော်အဲ့တော့ MBA program ဒီအချိန်မှာတက်တင်လာဆိုရင်မိကုံကတော့အဲကျွန်တော်နေပြောရရင်တော့တက်ဖို့အတွက်စဉ်းစားတင်တယ်။ဘာကြောင့်လဲဆိုတော့အချိန်ကြီးကျွန်တော်တို့လူတွေမဆောင်ပါဘူး။ဒါကြောင့်မလို့ကိုကဒီပညာရေးလုပ်ဖို့အတွက်ကိုအချိန်ဆွဲနေတယ်။ဒါမှမဟုတ်လို့ရှိရင်လည်းထပ်ပြီးတော့စဉ်းစားနေဆိုအချိန်ကြာသွားလေလေကိုယ်ပညာရေးနဲ့အလံဝေးသွားလေဖြစ်နိုင်ပါတယ်။ဒါကြောင့်မလို့ငယ်ရွယ်တဲ့အချိန်မှာအချိန်ရှိနေတဲ့အချိန်လေးမှာအလုပ်တွေရမ်းမများတဲ့နေသားမှာကျွန်တော်တို့ဒီ MBA program လေးကို join ပြီးတော့ကိုဘဝအတွက်အကျိုးရှိမဲ့အကြောင်းအရာတွေကိုဘဝအတွက်တက်လန်းတွေဖွင့်ပေးမဲ့အရာတွေအကုန်လုံးကိုလေ့လာသင်တဲ့ပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့လည်းကောင်းကောင်းမွန်သင်နိုင်ဖို့အတွက်ကိုအများအကောင်းဆုံးကူညီပံ့ပိုးပေးသွားမှာဖြစ်တယ်ပေါ့နော်ဒါတော့ဟို MBA program ကအခုချိန်မှာတော့ရင်းနှီးမှုအကြီးကြီးဖြစ်နေဆိုတော့မှန်တယ်ကိုတို့ဒီငွေကြေးကိုတခြားနေရာမှာတော့အများကြီးသုံးလို့ရရဆိုပေမဲ့လည်းပညာရေးပိုင်းမှာကျွန်တော်တို့ကသုံးလိုက်တဲ့အရာဒီဒီတိုင်းတဲထဲရည်သူဖြစ်သွားတာမဟုတ်ပါဘူးဒါဒီတစ်ဘဝတစ်ခုလုံးပေါ့နော်နောက်လျှောက်ဒီပညာတွေကိုပြန်ပြီးတော့သုံးလို့ရတယ်လုပ်ငန်းမှာပဲဖြစ်ဖြစ် personal life မှာပဲဖြစ်ဖြစ်ဒီပညာရေးတွေကကျွန်တော်တို့အတွက်အမြဲတမ်းအထောက်အကူဖြစ်နေမှာပါတွေးခေါ်မှုကောင်းနေပေးနိုင်ပါလိမ့်မယ်ဒါကြောင့်မလို့ဒီလိုရင်းနှီးမြှုပ်နှံမှုလှုပ်ချင်းဒီကိုဘဝအတွက်ပို့ပြီးတော့ကောင်းတဲ့ level တစ်ခုကိုပို့ပြီးတော့မြင်းမြင်းဆန်ဆန်မြင်းတက်လာအောင်ပေါ့နော်မြင်းမြင်းဆန်ဆန်တက်လန်းနိုင်အောင်လို့အထောက်ပံ့ပေးနိုင်တဲ့အကြောင်းအရာအများကြီးဖြစ်လာမှာပါဒါကြောင့်မလို့MD MBA program ကိုတက်ဖို့စဉ်းစားခြင်းဒီမှန်ကန်တဲ့ရွေးချယ်မှုတစ်ခုလို့ကျွန်တော်တို့ကြိမ်းသိပါယုံကြည်ပါတယ်ပြီးလို့ရှိရင်ဒီ program ကိုရွေးချယ်လိုက်တဲ့အတွက်ကြောင့်မလို့ program တက်ပြီးသွားတဲ့အခါမှာလည်းရွေးချယ်ခဲ့တာမှားတယ်ဆိုရယ်ဆုံးဖြတ်ချက်မျိုးလုံးဝမဖြစ်စေရဘူးလို့လည်းကျွန်တော်အနေနဲ့ဒါပြောနိုင်တယ်ပေါ့နော်။ဘာလို့ဆိုတော့ဒီမှာတင်ကြားရဲ့ဆရာဆရာမကြီးအကုန်လုံးကတကယ်ကိုတွေးကြုံရှိတယ်။ဘာရင်ဆရာဆရာမကြီးဖြစ်တယ်ပြီးတော့တင်ကြားပြီးအကြောင်းအရာတွေတကယ်ကိုထောက်ကူဖြစ်တဲ့အရာတွေဖြစ်ပါတယ်။ဒါကြောင့်မလို့ဒီအချိန်မှာအချိန်မဆွဲဘဲနဲ့ကျွန်တော်တို့ဒီ program ကိုinvest လုပ်ချင်တယ်ဆိုရှင်တော့ကောင်းတဲ့ဆုံးဖြတ်ချက်တခုဖြစ်တယ်လို့ကျွန်တော်အနေနဲ့တိုက်တွန်းအကြံပေးလိုပါတယ်။အဲ့တော့အချိန်ဒီရှေ့ရနေပြီးတော့ကျွန်တော်တို့ဟိုမလုတ်ဖြစ်ခဲ့ဘူးပညာရေးဘက်ကိုမလုတ်ဖြစ်ခဲ့တဲ့အချိန်တွေအတွက်ကိုထည့်ပြီးတော့မစဉ်းစားနေတော့ဘောနော်အခုအချိန်မှဘလိုပဲဖြစ်ဖြစ်ပြန်ပြီးတော့ပညာရေးဘိုင်းကိုလုတ်ဖို့အခွင့်အရေးတွေဖြစ်လာရဆိုရင်အဲ့ဒီအခွင့်အရေးကိုအချိန်မဆွဲဘဲနဲ့ကောင်းကောင်းမအောင်အသုံးချပါလို့ကျွန်တော်နေတိုက်လို့အကြံပေးလိုပါတယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒီဗီဒီယိုနားထောင်ပြီးတော့အဲ့တော့ MBA program မှာပြန်တွေ့ကြမလို့လည်းမျှော်လင့်ပါတယ်